Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမှာတော့ကျွန်တော် page မှာ video တင်တဲ့အခါမှာကျွန်တော် video မှာ copyright ရှိမရှိဆိုမှဘယ်လိုစစ်ဆေးသွားရမလဲဆိုပြီးဒီနေ့ဒီပြမှာအားလုံးလုပ်ပြပေးမယ်ဖြစ်ပါတယ်တချို့ရှိတဲ့ copy video download ဆိုပြီးတခြား edit လုပ်ပြီးတင်တဲ့အခါမှာသူတို့ page မှာ account မတည်ဘဲနဲ့ copyright ထိတော့ခဲ့တဲ့အတွက်ကြောင့်မို့ video တင်တဲ့အခါမှာ copyright ရှိမရှိဆိုမှဘယ်လိုစစ်ဆေးသွားရမလဲဆိုပြီးဒီနေ့ဒီပြမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် page မှာ video တင်နေကျွန်တော်တစ်ခါလေးပြပြပေးမှာဖြစ်ပါတယ်ညာသာအဖြစ် video တင်တဲ့အခါမှာဒီရတဲ့နေပြီးတင်တယ်ဒီရတဲ့နေပြီးတင်လို့ရှိရင်တော်လွဲတစ်ချော်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ business switch ကိုတစ်ချက်နေပြီးသွားမယ်ဆိုကျွန်တော်ဖွင့်တဲ့ business switch ကိုထားရရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာစီ content နေပြီးသွားမယ်ဆိုကျွန်တော်ဒီနေရာထားရရမယ်ဒီနေရာထားလို့ရှိရင်ကျွန်တော်ဒီဘက်အပေါ်က create ဆိုရှိရဒီဥစ္စာတစ်ချက်ထောက်သွားမယ်တစ်ချက်နေတော့ရင်ကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာဆိုလို့ရှိရင် text message ပဲရေးပြီးသွားမလားဒါမှမဟုတ် photo ပဲတင်ပြီးသွားမလား video တင်ပြီးသွားမလားအားလုံးကျွန်တော်ဒီကနေတင်တော့ရတယ်ဒါကြောင့်ဒီ desktop နဲ့ဒီမဟုတ်ပါဘူးကျွန်တော်ဖုန်းနဲ့လည်းအားလုံးလုပ်တော့ရပါတယ်ဖုန်းမှာဆိုရင် Chrome browser မှာ desktop ဆက်ပြောင်းမှာဒီပုံစံအတိုင်း exactly လုပ်ပြီးသွားရင်ရတယ်ပေါ့နော်ကျွန်တော် video test လုပ်ပြမယ်အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်ပြီးကြဒီ computer တင်မယ်အတွက်ကျွန်တော်အဲ့ဒါတစ်ချက်နေပြီးဆိုရင်ဒီမှာတစ်ချက်နေမှာကျွန်တော် video အစင်းသေးလုပ်ပြီးထားတာရှိတယ်ကျွန်တော်ဒီ video တစ်ချက်နေမှာ open နေလဲပါမယ်ကျွန်တော် page မှာ video တင်ပြီးဆိုကျွန်တော်ဒီနေ့မှာဒီ49 45ဆိုဆိုရှိတယ်ဒီဥစ္စာကျွန်တော်ဘာမှမလုပ်ဘဲနဲ့ 100% ပြည့်ပြီဆိုမှတည်းတခြား setup လေးကျွန်တော်လုပ်ပြီးတော့ရပါမယ်အဲ့တော့ကျွန်တော်ဒီမှာခဏစောင့်မယ် okay ကျွန်တော် case minimum 100%ပြည့်သွားခဲ့ပြီဆိုကျွန်တော်အိမ်ဆို language ကိုကျွန်တော်တစ်ချက်နေပြီးတော့မယ် language နေရာမှာကျွန်တော်ထိုင်းကိုရွေးပြီးတော့လိုက်ပါမယ်ကျွန်တော် string address အောင်ပြီးသား page တွေဆိုလို့ရှိရင်ထိုင်း language ကိုရွေးပြီးတော့မှတည်းကျွန်တော် page မှာကျွန်တော်တင်တဲ့ video ဒေါ်လာအစင်းအောင်ပြမယ်တကယ်လို့ကျွန်တော်မြန်မာ language ထည့်ရဆိုရင်တော့ကျွန်တော်ရဲ့ video မှာဒေါ်လာအဝင်အောင်ပြမှာဒေါ်လာမရပဲနေမှာပေါ့နော်ဒီဥစ္စာတစ်ချက်ရွေးပြီးတော့ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် video title video description ရေးပြီးတော့ရမယ်ဒီနေ့ကျွန်တော်တခုပြပြပေးမယ်ကျွန်တော် video မှာဘာရှိတယ်ဘာအကြောင်းအရာနဲ့ပတ်သက်ပြီးတင်မယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးခေါင်းစဉ်ထည့်ပါ video မှာရှိတဲ့အကြောင်းအရာနဲ့ပတ်သက်ပြီး description ရေးပြီးတော့ပါတချို့ရှိရဲ့ video မှာရှိတဲ့ဆိုတခုတင်ရဆိုတခုဆိုလို့ရှိရင် click bit ဖြစ်ပြီးမှကျွန်တော် page recommendation ကြတော့ခဲ့တာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ title ရေးပြီးထည့်ဖို့အတွက်ဆိုကျွန်တော်အစင်းလုပ်ပြီးထားတာရှိရတယ်ကျွန်တော်ဒီစာလာလေးကျွန်တော်တစ်ချက် copy ပြီးတော့လိုက်ပါမယ် copy ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက် page လုပ်ပြီးထည့်လိုက်ပါမယ်ပြီးကြဒီဥစ္စာပဲကျွန်တော်ခေါင်းစဉ်ထည့်သွားမယ်အတွက်ကျွန်တော်ဒီနားလေးနည်းနည်း copy ပြီးတော့လိုက်ပါမယ် copy ပြီးကျွန်တော်ဒီအပေါ်မှာတစ်ချက် post လုပ်ပြီးတော့မယ် post လုပ်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ hashtag မှာထည့်ပြီးတော့ရတယ်ကျွန်တော် hashtag ထည့်မနေတော့ပြီးလို့ရှိရင်ကျွန်တော်ဒီ messenger တစ်ချက်နှိပ်ပြီးတော့မယ်ကျွန်တော်တင်လိုက်တဲ့ video မှာဒီပုံစံပေါ့နော် messenger နှိပ်ပြီးတော့တယ်ဆိုလို့ရှိရင်ကျွန်တော်ဒီတင်လိုက်တဲ့ပုံရဲ့အောက်နားလေးမှာဒီလိုမျိုး send message ဆိုတဲ့ဥစ္စာပေါ်တဲ့အတွက်ကျွန်တော်ဒီမှာ messenger တစ်ချက်ရွေးပြီးတော့လိုက်တယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားပြီးကျွန်တော် tamil လို့ရွေးပြီးတော့လိုက်ရတယ်တကယ်လို့ကိုရဲ့တီတင်ထား tamil ရှိရရှင်ကျွန်တော်ဒီ upload image တစ်ချက်နှိပ်မှာကျွန်တော်ဒီကနေတစ်ချက်နှိပ်မှာဒီ tamil ပုံထည့်တော့ရတယ်ဒါပေမဲ့ကျွန်တော် tamil ပုံမလို့ထားတဲ့အတွက်ကျွန်တော် tamil ပုံနောက်မှလုပ်ပြီးကျွန်တော်ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော် next တစ်ချက်သွားမယ် next တစ်ချက်သွားပြီဆိုကျွန်တော်ဒီဥစ္စာတစ်ချက်ပိတ်မယ်ပိတ်ပြီဆိုလို့ရှိရင်ကျွန်တော် star အတွက်ကျွန်တော် on လုပ်ထားတယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက် next သွားလိုက်ပါမယ် next သွားပြီဆိုကျွန်တော်ဒီမှာဆိုရင် check it video ပေါ့ကျွန်တော်ဒီမှာဆိုရင် copyright ရဲ့သူက check it လုပ်နေပါကျွန်တော်တင်တဲ့ video မှာ copyright ရှိမရှိဆိုပြီးဒီမှာသူ check it လုပ်နေဒီဥစ္စာကျွန်တော် 100% ပြည့်အောင်စောင့်ပြရမယ်တကယ်လို့ကျွန်တော်တင်တဲ့ video မှာ copyright ရှိရဆိုရင်သူက copyright ရှိရဆိုမှအချက်ပြတယ်အဲ့ဒီ video ပြန်ဖြတ်ပြီးမှပြန်နောက်တစ်ခါပြန်ပြချက် edit လုပ်ပြီးတင်တော့ရမယ် copy video copyright looking အောင်ဘယ်လို edit လုပ်ပြီးတော့ရမလဲဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ video အသေးစိတ်လုပ်ပြီးကျွန်တော်တင်ပေးထားတဲ့ဥစ္စာတစ်ချက်တော့ကြည့်မှာကိုယ်လုပ်တော့ရတယ်ဒီ string address အတွက်အလုပ်လုပ်တဲ့လူတွေဆိုရင်ကိုယ်ပိုင် video တင်ဖို့မနိုင်ဘူးဆိုရင် copy video copy looking ဘယ်လို edit လုပ်ပြီးတော့ရမလဲဆိုအားလုံးအသေးစိတ်ကျွန်တော်ရဲ့တင်တဲ့မှာ video နဲ့ပတ်သက်ပြီးကျွန်တော်ပြောပြရှင်းပြပေးထားပါတယ်အဲ့အတွက်ကျွန်တော်ဒီဥစ္စာ 100% ပြတော့တစ်ချက်စောင့်လိုက်ပါမယ်ကျွန်တော်ဥစ္စာ internet နေကူးဖြစ်တဲ့ကျွန်တော်ဒီနေရာမှာမစောင့်တော့ပါဘူးတကယ်လို့ကျွန်တော်ဒီဥစ္စာ 100% ပြသွားခဲ့ပြီဆိုတော့သူကဒီဘာ issue မှမရှိဘူးဆိုရင်ဘာ issue မှမရှိဘူးဆိုပြီးပြတဲ့အတွက်ကျွန်တော် share လုပ်ပြီးတော့လိုက်မယ်ဆိုရင်ကျွန်တော် publish ဖြစ်ပြီးတော့မယ်တကယ်လို့ဒီနေရာမှာ copyright ပြတယ် detect လုပ်တဲ့ copyright ရှိရဆိုရင်သူက copyright ရှိရဆို any suddenly ပြလို့ရှိရင်တော့ဒီ video ပြန်မှ cancel လုပ်ပြီးဖြတ်ပြီးမှပြန် edit လုပ်ပြီးတင်တော့ပေးပါကျွန်တော်ဒီနေရာလေး video အဆုံးသတ်ပေးပါမယ်အားလုံးကျွန်တော်ကျေးဇူးတင်တယ်တကယ်လို့လူချင်းမျိုးတော့တင်တဲ့ဘာသာတက်ချင်တယ်ဆိုရင်လည်းကျွန်တော်ဆီမှာတင်တဲ့တက်လို့ရပါတယ် lifetime အတွက်တင်တဲ့ကြေး2000ခွဲဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်